ဘုရားရှင်ကိုယ်တော်မြတ်ကြီးတန်ကြီးဆက်ရန်တရားနှင့်ဥဆုံးရကြံကြောင်းကဲ့သို့ဘဒ္ဒံတိုင်းနိုင်ငံကိုအပ်ပြီးလေတဝါနှင်းပါနှိမ့်ဆက်မှုမပြုမှုတွင် ညတော်မြင့်ကြီးတန်ကြီးအုပ်ချုပ်မြင့်လို့တဲ့ပုဂ္ဂိုလ်စရာညံကြီးစက်တဲ့ဆက်ထားတဲ့ညံကြောင့်ကိုညံကြီးစက်ကမြင်းပန်းနှိမ့်တဲ့ဇလုံးကြံရီတဲ့အောင်နှိမ့်တယ်လို့နော်မဟာရဇာမြတ်တော်မြင့်ကြီးရညာနာမတန်ကြီးအုပ်ချုပ်မြင့်လို့တဲ့ပုဂ္ဂိုလ်မြင့်ကဥဆုံရန်တိတန်ကြီးစက်ရန်တရားအတွင်း၌ ဥဆုံးဝိယတန်ကြောင့်ကဲ့သို့အထံတိုင်းနိုင်ငံကိုဝါတိုင်းသူမိသားတို့များကိုအဘိနိတဝါနှင်းပန်းနှိမ့်စေဖို့မပြုမူ၏တန်ကြီးဥဆုံးမြင့်လို့တဲ့ပုဂ္ဂိုလ်စရာတန်ကြီးရန်တရားတွေကိုဆက်သွင်းတတ်တဲ့တန်ကြောင့်တို့ပဲတန်ကြီးသာဂုဏ်မှန်ပန်းနှိမ့်စေဖို့မပြုပါဘူးသရုပ်ပိတာအဂတိကမဏံပဟာယ တုပ်ပိတံလင်းမျိုးအပြရှိသောအဂတိကမဏအဂတိလိုက်စားခြင်းကိုဘာရပယ်စွန့်၍အဂတိ၄ပါးလည်းဘယ်တော့မှမလိုက်စားရဘူးယန္တပရိသတ်ဒီအဂတိ၄ပါးတိကပြပါရစေဒါလေးလည်းပြောနော်ဟုတ်ပြီ ခန္ဓာဂတိဒေါသဂတိမောဟဂတိဘုရားဂတိနော်ခန္ဓာဂတိဆိုတာကဖြစ်တဲ့အတွက်မပြုတ်တင်တာကိုဒေါသဂတိဆိုတာကဒေါသဖြစ်တဲ့အတွက်မပြုတ်တင်တာကိုပြုတယ်မပြောတင်ဒါဒီပြောမောဟဂတိဆိုတာကတော့မတိမလိမ္မာမိုင်မဲတွေ့ဝင်နေတဲ့အတွက်မပြုတ်တင်ဒါဒီကိုပြုတယ်မပြောတင်ဒါဒီကိုပြောတယ် ဘုရားကတိဆိုတာကကြောက်တဲ့အတွက်မပြုတ်တင်တာကိုပြုတယ်မပြောတင်တာကိုပြောတယ်တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်ဆိုတာဒီလိုအဂတိ၄ပါးမနိုင်ကြရဘူးဒါဒီကိုပြန်ဆွန့်ခါရမယ်လို့ဆုံးမဒီလိုတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်ကဒီလိုပြည့်ညံ့မှလားဆိုဒီလိုပြန်တော့ပြန်ဆွန့်ခါရမယ်နော်မိမိတို့အတူတူနေတိုင်းပြည်နေတဲ့ပြည်သုံးမှုအချင်းချင်းယောဂီပုဂ္ဂိ
ဟန်တော်ရေကိုပညာလို့ရှင်းတော့ယဟန်တော်ဒီကျင့်တယ်လို့အတုလိုက်ရှင်းနေတယ်ဘုရားကမှန်သမျှဆိုရင်လည်းမလိုက်နိုင်တော့ဘူးနော်သိတဲ့ဖြင့်မလုပ်တဲ့နာကိုမလုပ်ပါဘူးမပြောတဲ့နာကိုလည်းမပြောရဘူး
mong đẹp hết mẫu đẹp nam mẫu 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 mà nói đứa trẻ đâu mà mất cha nên mất cha mẹ như thế nào mẹ rồi con sinh ra cái gì ông sinh ra ông mới như vậy rồi con sinh ra này cái gì cái sanh nhân hi lai rồi con đi thay nhau rồi con sẽ đi ở rồi con sẽ đi cứu được mọi người nhớ ra cho đi lấy vợ lấy gia nhân của rồi con mang cái gì tới cho ông cứu tại vì ông chụp mi lâu rồi không cứu và anh đi ông mình gọi là ông mình gọi là gì đó anh đi lấy vợ lấy gia bạn này rồi đó ဒါကသုံးမှာနောက်တစ်ခုတူရင်သင်္ကဟောထူရင်သင်္ကနန်တေနာတူရင်သင်္ကဟောထူရင်သင်္ကတေနာသင်္ကဟောထူတရားလေးပါးထူရင်သင်္ကနန်တေနာတန်သူဤသာလူအမြတ်ကိုကျူးမြောက်လေအဲဒီအုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်ဆိုတာသင်္ကတေနာလေးပါးဖြင့်တန်သူဤသာတွေကိုကျူးမြောက်ပြရမယ်နံပါတ်တစ်ခါနဲ့နောက်ပိုင်းတော့အကျိုးကြောပါနော် အဲ့ဒီမိသားလူများကိုအဓိကနာပြင်းပြင်းပြင်းပြရမယ်နံပါတ်နှစ်ပင်ရဝဇ္ဇပြည့်ဖွဲ့သောသက္ကတိကိုကြွကြခြင်းဖြင့်အဲ့ဒီမိသားလေးကိုကျင့်ရပြရမယ်အဲ့ဒါနံပါတ်၃အဋ္ဌသရိယအကျိုးစီးပွားတိုင်းသူမိသားတွေကအကျိုးစီးပွားကိုကြောင်းပေးခြင်းဖြင့်အဲ့ဒီတိုင်းသူမိသားတွေကိုကျင့်ရပြရမယ်နံပါတ်၄သမာနတ္တတာဓာန်သူဆက်ဆံခြင်းဖြင့်တိုင်းသူမိသားတွေကိုကျင့်ရပြရမယ်ဒါကတိုင်းပြည်အုပ်ချုပ
Then got dog dance of me, then got wood to dog dance of me, and go to the dog and leave on my guessing for all I got. Then don't any of the boy, you have breed that, you have jabri that, you have me my breed that, you have jabri that, you mean my breed that, you will have. You think I did leave a hoja tower, no? The one you can't do, do. Good job, don't get so yet, I think I leave my doom and do. You got new dancing so that you got the idea. Do not do two words of that book, your judging so that you got the idea. Do not do a Josie Bible, your song, Beijing so that you got the idea. Do not do then do such and yes, you don't want it or not, such as saying Bible to come to you. But do Bible, dinner and it's done, dinner and it's too good. Oh, Gandhi, my pony is in Karuma Bodhi. Which is another good or easy about God as a connection of freedom and much more. Which is another good or easy, I do go, which is another prayer, I think, going on a good and Namajau. Namajar, I think, I get it. Who judge and have your habit, you never have to come and Namajau. Who got the name of God? The Gabaguro, Chiroji, Tandam, Tandra, Lenny Jarabar, also began to come here. Hohula? Okay, do by Taylor, Chiroji, go by Taylor. ဒီလိုကြည့်ရအောင်အဲ့ဒါမြန်မတူဘူးမတန်ဘူးပြောင်းတဲ့ကြောင့်လုပ်နေတယ်ဘုရားကြီးကြားတယ်ဟုတ်တော့မဟုတ်လားဒါကြောင့်ဒန်တူဤသူသစ္စာမှုကိုယ်တော်ဘုရားကြီးအကြီးကြီးဒီနေ့တိုင်းတူကြီးတော်ဘုံမလေးရှိတယ်ပါလေဒီကြီးတရားလေးပါဟောပြီးတယ်နောက်တစ်ခုသာသာသူရာဇာဓမေတုပရိခာယသာသာသူရာဇာဓမေတုမင်းကြီးတရားဆေပါလို့ဟဲ့ပရိခာယကောင်းစွာကြည့်၍ မင်းရဲ့တရားစေဘာတို့ဟဲ့ကောင်းစွာဒီပြီးကျင့်တော်မူပါဆိုပြီးတော့ဉာဏ်လုံးမြောင်းမင်းကဗာရဏသီမင်းကိုဆက်လက်ပြုမှာနော်ပြီးတော့မင်းရဲ့တရားစေဘာကပါလေဂဏံသီလပရိစ္ဆာကအစ္ဆဝမတ္တုံကပံသေကောတအဝိဟိန်သင်္ဆာခန္တိသအဝိရောဓနံနံပါတ်၄ဂါဏဒီပြီးဂဏပါတ်၄သီလဂဘာတိလသဘာတိလ ညေအောင်ဟုတ်ပြီပြိဿာကသွတ်လွှတ်ခြင်းဆိုလို့ဒီကံညေနော်ဣဇဝသိဌာကိုထုံညုံထုံမှဆိုတာဒါကြောင့်ဘဒဝသိဌာနုညာကြောကြောင့်တပ္ပညပ္ပတိလသရဥပ္ပတိလတွေကိုကျင့်သုံးခြင်းအေကောဒဇောတာမထွက်ခြင်းညမထားခြင်းအဝိဟိန္ဒ အထွတ်သဖြင့်တိုင်းသူပြည်သားတွေကိုမမြင်ပါမနစ်စေခြင်း။နောက်နံပါတ်9ကတော့ခန္တီဤခန္တီ။နံပါတ်10အဝိရောဒနာတိုင်းသူပြည်သားတွေကိုဆန့်ကျင်ပဲ
ဒီရဗျမရံစရာပါလဲလို့သင်္ကန်းနဲ့ကပြန်ပြီးတရားထားတဲ့အခါမှာလည်းဆရာရှင်ကအကြည့်ဆုံးပဲဗျမရံအကြောင်းကိုရှင်းလင်းပြကြတယ်အဲဒီတော့ဘုရားပင်နိဗ္ဗာန်စံပြီးတဲ့နောက်ဆိုကြတယ်ပထမသင်္ကန်းနဲ့သင်္ဘောကြီးကျင်းပါတယ်သင်္ကန်းနဲ့သင်္ဘောကြီးကျင်းပါပြီးတော့နောက်ပိုင်းမှာမြတ်စွာဘုရားမိမခဲ့တဲ့ဒီဗျမရံအကြောင်းကိုဒီသင်္ကန်းနဲ့သင်္ဘောဤဆုံးတဲ့သင်္ကန်းမှာဆင်းရဲ
တော့ဉာဏ်အနန္တကိုပဲတောင်းပြလိုက်ကြပါလေ။ဉာဏ်အနန္တကလည်းနောက်ပါယဟန်ပရိသတ်တော်ခမင်းများခေါ်ဆောင်ပြီးတော့မှဤจิตံသင်္ခန္ဓမတိခံသွားရ။ကိုချင်းကမှသင်္ခန္ဓမတိကဘယ်မှာတင်းသုံးနေကြလဲဆိုတော့ဘောဏမီမီဘောတိတာယုံကြောင်းလိုက်မှတင်းသုံးနေလိုက်ဖြစ်ပါလေ။ဉာဏ်အနန္တကနောက်ပါတန်ခါတော်ခမင်းများခေါ်ဆောင်ပြီးတော့ဘုဘောတိဘောဏမီမီဘောတိတာယုံကြောင်းလိုက်ကိုသွားရ။ဘောလိုက်တဲ့အခါရှင်အနန္ဒအဘောတော့ဖောက်ခဲ့တော်လဲဖြစ်တယ်။ဒါကိဝင်မင်းသားလည်းဖြစ်နေတဲ့အတွက်ယုတိမှုဖြစ်ခြင်းဉာဏ်တို့ကိုသိတာ။ဖြစ်တဲ့အချိန်ကမှရှင်အနန္ဒထလာပြီးအကျိုးကြောင့်ဝင်။ရှင်ခုကရော့ပြီးတော့အန္လပတန္လပစကားပြောတဲ့အချိန်မှာငါရှင်သန္တာရှင်ကိုပြင်မရန်ပြုတ်ဝေရအတွက်ငါဒီကိုလာခဲ့တဲ့အကြောင်းပြောတယ်။ရှင်ပြပြင်မရန်ဆိုတာဘာလဲ။အဲဒီမှာရှင်သန္တာမထေရကပြင်မရန်အမိတော်ကျန်တဲ့ရှင်အနန္ဒမထေရကရှင်သန္တာမထေရအားဗြဟ္မာအမိတော်ပြန်နဲ့ကိုထုတ်ပြန်ပြညာပြုတာနော်ဒီဗြဟ္မာအမိရဲ့သလိုရင်းသဘောလေးကတော့ဘာလဲဆိုတော့ဒီနေ့ကစားယူသင်္ဆန္ဒမတိတိပြောလို့ရပြောစီတန်ဃာရောကထိုသင်္ဆန္ဒမတိကိုဒုစွန်းတစ်ခုဤသည့်အကြောင်းအရာကိုမျှမပြောဆိုရဆိုပြီးဒီရဟန်းတန်ဃာနဲ့ဆက်ဆံခွင့်လုံးလုံးမရှိတဲ့အမိထုတ်ပြန်ပြညာလိုက်အဲဒီအမိကြီးထုတ်ပြန်ပြညာလိုက်တဲ့အချိန်ကဒီလိုဆိုရင်အစီအစဲတူတော့ဒီရနဲ့အလိုလိုပေါ့ဗျာဆိုပြီးဒီကနေ့ပြောပြီးနေလို့ဗျာသိကြည့်သိကြည့်ဒီကဲတတိယတဲ့အချိန်ကဟိုယန်းအနန္တပြီးကပ်ပြီးစကားပြောကြည့်ဟိုယန်းကလည်းဒီကနေ့မပြောဘူးယဟန်းနဲ့တော့ဒီစကားပြောကြည့်ယဟန်းကလည်းစကားမပြောဘူးဘဉ္ဉံကမှသူ့ကိုစကားမပြောတော့ဘောဓမီပြီးဘောတိတယုံကြောင်းတဲ့တစ်ခုလုံးရှိတဲ့ဉာဏ်တွေကသူ့ကိုတစ်ခုမှစကားမပြောတော့ဘာလို့လဲဒီကလေးလွယ်တဏှာလေးယုံဒီကလေးပကုံးမော်လွယ်ပြီးတော့နှစ်သက်တငန်းတူကိုတငန်းလေးပကုံးမော်ဒင်းပြီးဘောတိကံဘောအံဘောတံပြီးပြီးဘောတိကံရောက်ကြောင်းတယ်ဆိုတော့ဖန်ပြီးတော့ဝန်တဲ့ကြေခွဲတယ်လို့ထုတ်ခံပြီးလာကြတယ်။ဘယ်ရောက်သွားတယ်လဲဆိုတော့ဗာရဏီပြီးဤသင်္ပရဏအမိရတဲ့မိဂရာဝန်တော်အဲ့မှာအတူရှိတဲ့မိဂရာဝန်ကြောင်းတယ်ဆိုရောက်ပြီးတော့ပါ။အဲ့ဒီမှာမာမနာရိကကြာသွားပြီးဖြစ်တဲ့အတွက်ညာဒီကိုဒီကနေ့ကြည့်တဲ့ပုဂ္ဂိုလ်များအထုတ်တယ်ဘူပါလေ။ဒါပေမဲ့လို့ပြဿနာတစ်ခုခေါ်ရခြင်း။ဘယ်လိုပြဿနာခံနေလဲဆိုတော့ဒုက္ခခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တအတိတ်နာကပစ္စုပန်ဣတ္တတပိတောဩလာရိကဒုက္ခမဟိနပရိဒဒုရဏိကခေါ်တဲ့အသက်တမျိုးသားကြံဆိုဒီလိုဒီခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်ပြင်ပြီးတော့ဝိပါဒမှာဖြစ်ခြင်း။ဒါပေမဲ့လို့ဒုက္ခပါဖြစ်နေတယ်။မညာကိုဉာဏ်ဖြင့်သိကိုရခက်ခက်ကိုဗာရဏတိပိဥတိပရဏမိဂရာဝံတော်မရှိလို့မထေကြီးရင်ထန်းချင်းကပြုတော့ပြောက်ထားပါတယ်။ပြောက်ထားတဲ့အချိန်ကမှလည်းမထေကြီးတွေကငါချင်းဆန္ဒမညာကိုဉာဏ်လိုရှိခဲ့တယ်ဆိုရင်တော့အဲ့ဒီခန္ဓာငါးပါးကိုအနိစ္စလို့ရှိပါအနတ္တလို့ရှိပါဆိုပြီးဒီလိုပဲထင်ကြတယ်။ဒုက္ခကျုပ်တယ်ကဒီထင်ကြဘူးဘာဖြစ်လို့ဒုက္ခမမနဲ့ကြည့်ရင်ပုံကစကားနဲ့နည်းနည်းကတိကတ္တဖြစ်တယ်။စကားကဘယ်လိုကတိကတ္တပြောတတ်တယ်လို့ဆိုတော့ဘုရားရှင်ကဇရဏိသံတံဒုက္ခဇရဏတ္တဇရဏိသံတံဒုက္ခဇရယံဒုက္ခတံအနတ္တသတိပြုလို့ဆိုတော့ဟောထားတဲ့သုတ်တံကိုရှိတာ။အကျင့်တရားသည်အနိစ္စဖြစ်တယ်၊ဒုတိယသည်ဒုက္ခ။အကျင့်တရားသည်ဒုက္ခဖြစ်တယ်၊ဒုက္ခဖြစ်တဲ့တရားသည်အနတ္တပဲသတိပြုပြီးဟောထားတဲ့သုတ်တံကိုရှိတာ။အရင်သုတ်တန်ကြီးကိုထောက်ထားလိုက်ပြီ။ဘုဇဏ္ဏဒီမဲ့ညာဘုံညာလို့ခေါ်ဆိုအပ်တဲ့လောကုတ္တရာတရားဒီကလည်းအနိစ္စတရားပဲ။ဖြစ်ပြီးတဲ့နဲ့သူလည်းပြတ်သွားတယ်။ဖြစ်ပြီးတဲ့နဲ့ပြတ်သွားတဲ့အဲ့။ဖြစ်ပြီးပြတ်တဲ့တရားမှန်ရင်ဖြစ်ခြင်းကရတ္တနိစ္စတန်ဒုက္ခ။အနိစ္စမှန်ရင်ဖြစ်ပြီးပြတ်နေတဲ့တရားအနိစ္စတရားကမှန်ရင်ဒုက္ခတရားပဲလို့ဒီလိုပြောဟောတယ်။ဟောတဲ့အတွက်ကြောင့်လူကဘာပြတ်တတ်တယ်လဲ။
mấy nhà phụ nhân còn nhà nề để lúc không khai này chuyện gia đình hà này đâu khai giàu nề để bốc gùi vào về lúc bây giờ chúng tôi chưa được chưa được học chưa được đấy mấy nhà phụ nhân hà nề sa viên đâu khai lúc nhà họ đã cho mấy nhà phụ nhân nhà để bốc gùi đâu khai nhà nề để bốc gùi vào bây giờ chúng tôi chưa được đâu khai là khi nào chuẩn bị được vui vật nào chưa vào được lúc lúc mà tôi mà về nề sa chưa vào nãy đã chưa vào được rồi chuẩn bị rồi ai đó tìm bê lại để khai lên mấy nhà phụ nhân làm mấy sai chuyện đấy mấy sai chuyện đấy chúng ta chờ đợi làm sao nhà này nằm trên biển hàng này nên là nó như thế đấy rồi con tôi lại chụp vào đấy nhà này nằm trên biển hàng chẳng chẳng có mặt đâu mà chụp được có thể làm gì bị có thể là ông cháu được chân cho vào tôi chỉ cần chờ là nhà này là có chỗ chọn trên biển thì ông cha được chúng ta mà nhà này nằm trên biển cả ai cháu chưa xem thì sẽ không có được con gái được có chưa chưa phải rồi đấy chúng ta khả năng ngang bắc quản lý giải được khả năng đại lực này tổng đàn nhân viên quý bà đang chịu về mệt lực trong chương sinh nguyện gì đấy quản lý giải tổng bộ phận anh gan gia đình quản lý giải được khả năng đại lực này tổng đàn nhân viên quý bà đang mà chịu về u mà chịu được mấy nhóm phụ nữ mà say xỉn ở đây đều say nhẹ hơn nhà này là có làm việc cả kinh doanh là có đại tổng đàn khỏe đại tổng đàn anh đô lên được khu vực trong chương sinh nguyện quản lý giải quý bà quản lý bảo lên ông khai giải đã sử dụng mà được mua bán ở đây điện là gia này như thế vì chọn cho sự bế tắc của vật vật địa, anh cả gia đình của lẽ này tông đàn vi phạm là chú quan tông đàn đồng muôn hành đi ấp nhà nhà nào hoa gia bia đàn sử dụng mà để cái đàn nào có đàn tông đàn địa địa đàn nào ở sông hà trên sân ở mặt thì tất cả đều không được không được hết mà nó để gia vị để khi đến núi nhà cho giang bì đó đó để ấp mặt thì gì để có thích cả câu này thì là chú ý sát sinh hoạt này nó vẫn là mà nó tự chỉ như là bốc cơ cái hồn lại phải mà đàn đi lại phải mà đàn sinh động cái thứ gì mà chúng ta sinh động thì sao mất đi cái nào đó mà nếu bạn đã đoán ra sinh căn công gì đấy thì các bạn thấy thì sao anh giải sinh căn công gì đó năm bảy thì sinh căn công mà đó là sinh thứ ba năm bảy thì sinh căn công gì đấy sinh ra sinh ra đi bốc ra rồi sinh ra bốc ra rồi sao chứ được mất đi rồi thì sao năm bảy đông ra rồi đúng giờ này đấy bây giờ thì rí giờ thì đồng hồ thế thì khi đào vàng thì sẽ chia vào đấy. Đấy bốn người thì bây giờ bây giờ chúng ta nói hiện giờ này thì thế gian có gì được chúng ta thế gian giờ có mà thì cái thế gian gì được chúng ta được là mấy phần đi bằng tiền giàu có mấy phần nhà nền được thì sẽ thay thành tiền mà mua. Thế giờ như thế mấy phần đi bằng lô là đào ra như thế từ đó công nhà ở phố thì sẽ nuôi nhà cho cháu một lô ra một lô nữa. Mà nó rỉ cả tự kín đấy, hồ lưu là bố gần này bạc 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 này hồ lưu này là mật đồ vô mật đàm hút này dì lưu này là mật đồ vô mật đàm hút này hãy đi bố gồm mà dì anh chỉ nế dễ bố gồ lộ dễ thông bạc nha nữ nhà bạc đó này đặt dù dù hòa kinh hoa phú mà chì vô ra dọ tù rõ gom kì chì tì dọ vật tì tạ trong hoa phú dù rè mà dọ vật tì thà rì nữ nhà bạc đó vô ဘာပါလဲဒီဥစ္စာတွေကဒီလိုမရဟန်းလာရည်ကြီးတယ်ဟုတ်ပါဘူးနံပြတ်ကြောင့်ကြိုးတော့ကြောင်းဤဆိုပြီးတော့လောက်ပြီးစေတမားတွေသုံးမှာဆောက်အလုံးမာနေတဲ့မာနေတောင်းမှာကြိုးလိုက်လို့ကြောင်းပြီးတော့သွားသေးတယ်မိမိတို့ရဲ့စိတ်ဓာတ်မိမိတို့ကဘုရားရှင်ဒီတဝကအဖြစ် ထိုင်နေတဲ့ဒီစိတ်ဓာတ်ကြီးကိုကြောကြောနုညံတော့ပြုပြင်မယ်ဆိုပြုပြင်လို့မရနိုင်ဘူးလက်ခံပါလေဘာရင်းနဲ့ပြုပြင်ရမလဲဒီလနဲ့ပြုပြင်ရမလဲမြန်မာတိလကိုသိသိဆောက်ဆောင်ပါတမာတိနဲ့ပြုပြင်ရမလဲမြန်မာတမာတိကိုကြကြနဲ့ပုံပြပြလိုက်ပညာကျင့်တဲ့နဲ့ပြုပြင်ရမလဲမြန်မာပညာကျင့်ခြင်းကိုကြကြနဲ့ဟုတ်ကဲ့အဲ့ဒီလိုသိထားနေတဲ့သူ့မှာအောင်သိထားနေတဲ့နုညံအောင်ကြောကြောဆိုတာပြ
em gọi là nhìn nhà chị trở con phi sinh được không có nhà đi em nhớ mất tiêu nhìn nhà chị được em nhớ em nhớ mất phải gì này nó gọi là phi em mà tiêu gì đó nó và phi em mà nhìn nhà chị được tiêu gì đó nó và phi em mà sẽ luôn được gọi là phi em mà sẽ luôn được tiêu gì đó tiêu chỗ thế giờ có ở đây không biết là gì nữa chứ có còn ở chỗ gia đình nó và sẽ luôn được tiêu gì đó rồi đó là nên đi xem có gì luôn đi lâu mà đi đâu đó đi đó nó ra đi xem mà bây giờ không biết sao vậy anh chị
ညာလာပြီဟာဒီကိုမြင်နေတယ်နော်နောက်တစ်ခုအာဝိသင်္ကေသသတ္တဘဒုအာမညံပါမနှိမ့်ဆက်ခြင်း၎င်းအေကံဖြင့်ဟင်ပါဖြစ်ဆက်ခြင်းဝဇိကံဖြင့်ဟင်ပါဖြစ်ဆက်ခြင်းမညလုံးပါဘူးနော်ဂုရုကံပြည့်ခြင်းသတ္တဘကိုဟင်ပါနှိမ့်ဆက်မှုလောက်ရမလားမလောက်ပါဘူးသတ္တဘမြင့်ရင်ကြီးငယ်ကြအောင်ပြောရမလားဆိုရမလားမပြောမှာဆိုပါဘူးသတ္တဘမြင့်ရင်ကြီးငယ်ကြအောင်အေကံဖြင့်ပြုမှုရမလား ကျင့်ကြံဘူးဉာဏ်ကြီးအဲ့ဒီကျင့်နဲ့မကျင့်ဘူးဒါရင်းကောင်းဥစ္စေတို့ဘောလုံးတစ်လုံးဂရုပါဘောလုံးလို့ဘောလုံးတစ်လုံးသူ့ကိုမြင်ကြည့်တာအပေါ့ဒါအပြံခုံကြက်မလာဘူးကျန်စရကကဒီချင်းမိမိကသရဘကိုညှင်းပန်းနှိမ့်စေလိုက်တယ်ဒီချင်းရဲ့တော့အကိုချင်းရဲ့တော့အရှင်ဘနှိမ့်စေလိုက်တယ်ဒီကံဒီပြည့်ကျန်ပြီးတော့ပြုတ်ပေးတယ် ဒီနေ့ဆိုတာကတော့အထင်ရှားဆုံးဥပမာတရားကြီးတွေနဲ့အရင်ကြီးဆုံးသင်္ကေတရတဲ့နာမည်ကျော်သင်္ကေတရတဲ့ဘုရားရှင်ကိုကြောက်မွန်းဆင်ပြီးတော့သူမညှင်းပါမနှိမ့်ဆက်ဘူးနော်ညှင်းပါမနှိမ့်ဆက်ဒါလာကြီးသင်္ကေတလှုပ်ပြီးတော့အရက်တွေပုံမောင်းပေါ့နော်အရက်တွေမူးအောင်နာလကရေကြီးသင်္ကေတအကြည့်တက်ပြီးတော့ဘုရားရှင်ကိုအတ္တမခိုင်းဘူးလားမခိုင်းဘူးဘုရားရှင်ကိုလေးတော်သားတွေကိုအစတက်ကအလှုပ်ခို
ဒီကနေ့ကသူ့ကိုဝိုင်းပြီးတော့ပြောတော့ပြီးသွားတယ်ဒီကဘာဒီသေးရင်ဒီအဝိဇ္ဇမြတ်ကသူ့ကိုဒီလိုမတုံမလုံတော့ဘုရားရှင်ကိုပြမမိကြတဲ့အတွက်မတုံမလုံတဲ့အကျိုးတွေကိုပြောမြတ်မှာဒီအကြံတွေပါမတ်တရရလိုက်တဲ့ယုဇနာတရားလုံးမြင်နေတဲ့ဒီအဝိဇ္ဇမြတ်ယုဇနာတရားဝန်ကျင်ရှိနေတဲ့ဒီအဝိဇ္ဇမြတ်နော် မတ်တရရလိုက်တဲ့အချိန်ကမှသူ့ရဲ့ခြေတော်ကအဝိဇ္ဇမြေရဲ့တန်မြေပြင်မှာဒီဘုံဘုံအစီမြုပ်နေနှုတ်လို့မရဘူး။အဘောသူအဝိဇ္ဇမြေရဲ့တန်မြေပြင်အဘောပေါ့။အဲ့ဒီအဘောမှာနှစ်ခုအစီမြုပ်နေနှုတ်လို့မရဘူး။ဘယ်ဘက်လက်ကဘယ်ဘက်ဒိုင်းလက်ကောက်တဲ့အောင်မြုပ်နေ။ညာဘက်လက်ကလည်းညာဘက်ဒိုင်းအတွင်းမှာလက်ကောက်တဲ့အောင်မြုပ်နေ။အရှင်းနဲ့အနောက်ဆန်းလုံးကပမာဏရှိတဲ့ မန္တန်ချင်းတစ်ချောင်းကနေပြီးတော့အခြေတိုင်းနဲ့အနောက်တိုင်းကိုထုတ်ချင်းပေါက်ဆိုက်ပြီးတော့လူယူထားတယ်။လက်နဲ့မှလှုပ်လို့မရဘူး။ဒါကြောင့်ဒီမလှုပ်မရှင်းနိုင်တဲ့ဘလောက်တော်ပြင်းထန်တဲ့အကျိုးကိုခံစားနေရတယ်ဆိုတော့ဘုလကမတုံမလှုပ်တဲ့ဘုရားရှင်ကိုပြမမိခဲ့တဲ့အတွက်ကြောင့်မတုံမလှုပ်တဲ့အကျိုးတွေကိုဉာဏ်ကြီးရရှိတယ်။ဒါကြောင့်တော်တော်ကောင်းမှန်းရင် ရတဲ့ဖြစ်တယ်လားဖြစ်တယ်ဘုရားကိုညံပန်နှိမ့်ဆက်တယ်လားညံပန်နှိမ့်ဆက်ဖို့မပြုတ်တယ်ဘူးတနေ့ကိုဒီဒံကပြန်ပြီးတော့မိမိကမလာဘူးလားလမ်းသံဃာခိဒါမဆုံးသေးဘူးဆိုရင်ဒီကနေ့ကမိမိကိုတပံပြန်ပြီးတော့အကျိုးမပေးဘူးလားအကျိုးပေးမယ်နောက်တစ်ခုဖန်ကြည့်တော်တော်ကောင်းမှန်ကာယီတောင်းရင်မလည်းပြီးခံရ ဝိဉ္ဇဉ်မှလည်းပြီးခံရ။ဘုလောကပြောခဲ့တဲ့မဟာသနကမင်းကြီးတို့ကိုကြည့်နော်။နန်းတော်မှာဂျင်ကြတဲ့အကောင်းဆုံးသတ်နေတဲ့ဘုလောကတူ။သံဃာတူစမ်းခြင်းလည်းမရှိဘူး။ဘုနည်းခွန်နီယွာတော်နေတဲ့မိုးကြီးထဲမှာဆုံးခံပြီးရတဲ့မိဒ္ဒကဘတ်လို့ခေါ်တဲ့ရောရောအနှောင်းအနှောင်းဆုံးကိုသာပြောသတ်နေသိတာ။ ကြည့်တဲ့အတိုင်းလည်းသွားဆက်တာရောထွက်လိုက်တဲ့အချိန်ကကြတယ်လည်းညီလိုက်တဲ့အကြောင်းကြည့်လိုက်ရင်လည်းအတ္တမပဒါကိုဆုံးအပ်ပြီးမြေမှုချုံနေရတဲ့နေရာမှလည်းသိခံမှုသားတဲ့နေရာမှလည်းသိခံမှုဝတ်တဲ့နေရာမှလည်းသိခံမှုသူတို့ဘာလို့နေသက်သန်နေနေရာမှလည်းသိခံမှုရှိရတယ်သူတို့ကောင်းဆိုတာသက်သန်ကြရအောင်နော် ဒါကလည်းဖြစ်တာနော်လောဘတော်လည်းဖြစ်ခြင်းဖြစ်တယ်ဒေါသကဘယ်လိုဖြစ်မစရာတော့နားလည်းပါတော့လောဘကဘယ်လိုဖြစ်မလဲဒီလိုဖြစ်ကြောင်းမစားရတဲ့ဒီပုံစံမကြတော့အိမ်ကအိမ်ရှင်မကိုပြန်ပြီးပြီးရအောင်နော်ဒီအိမ်ရှင်မကလည်းကြွေးရတာသဘောပေါက်တော့နော်လောဘပြန်မဖြစ်ဘူးလားဖြစ်နေပြီဒီကံကြီးဘယ်လိုလဲဒီသတ်သဘောကတင်တယ်ဒီလာတာလို့ပြောတယ်ဒီလာတာဥစ္စာကဘယ်လိုပြီးသား
ကစားကြရင်လည်းဒီကရာတိကမှတ်ကြောင်းမှာရှိပါဘူးဟုတ်တယ်မလားတရားလိုချင်လို့လာတဲ့သဘောကြီးနော်သို့တော်ဒီနေ့ကဆင်းရဲတဲ့အဖြစ်ပါဒီထိုင်လင်းချင်းနဲ့အစားတော်နဲ့ဒီနေ့ပြင်းနဲ့မိမိတို့တိခါမျိုးလို့တရားအထုတ်နေတဲ့ဆရာလူကဘုန်းကြီးကလည်းအများကြီးဝန်တာပါနော်ခုဒုရဂေါဏီမှာတိခါမှုမကြည့်ဘူးလို့ဘုန်းကြီးပြောနေတာဟုတ်သို့တော်ဒုရဂေါဏီမှန်ကင်ရင်တော့သိချင်တဲ့သိတယ်နေရှင်အကြောင်းပ
အဝိရောဒနာတိုင်းသူပြင်းနေအတွက်တိုင်းသူပြည်သားစံနေတဲ့အကြည့်ရတယ်ဂိုင်းနေတဲ့ငွေရည်အကြည့်အကြော်မိမိတို့အချင်းချင်းဆန့်ကျင်တဲ့အကြည့်ရတယ်နော်ပြောနေတဲ့ဆန့်ကျင်ပဲဖြစ်ပြီးအကုသိုလ်တရားတွေဒုဗ္ဗမလကုသိုလ်တရားတွေဒုဗ္ဗမလအကုသိုလ်တရားဒုဗ္ဗဒီတရားလေးတွေကိုဘုရားသုံးပါနေတယ်မင်းရောက်တော့ကောင်းကသုံးပါနော်ဒီကောင်းရောက်တော့ကောင်းကတော့ဒီလိုသုံးပါလို့ဒါတူဟာ ဒီအကျင့်လေးတွေမြောက်တဲ့ကောင်ကတော့ဒီလိုသုံးပါလို့ဒါတူဟာဒီအကျင့်လေးတွေမြောက်တဲ့ကောင်ကတော့ဒီလိုသုံးပါလို့ဒါတူဟာဒီအကျင့်လေးတွေမြောက်တဲ့ကောင်ကတော့ဒီလိုကိုကျင့်ပြန်ကြည့်နေသေးတယ်ဆိုရင်မြောက်တဲ့အစာဖုံးများစွာအတိညာအတိအလိမ်မှာဉာဏ်ပညာရှိတဲ့လူဝန်ခံနေတဲ့လူသားတူဟာဒီလိုမုံမြတ်တဲ့ပြည့်စုံလေးကိုပြီးကျင့်ဖို့မကောင်းဘူးနော်ဒီကောင်လေးဒါကြောင့်ဂဏန္တိလံပရိသကအိဇု
နံပါတ်1လူတန်းတာပြင်းပြင်းနံပါတ်2ကိုရင်တိလာခံရခြင်းနံပါတ်3ပြေကံဆုံးခြင်းနံပါတ်4တိထောင်းဆုံးမှခြင်းနံပါတ်5တိထောင်းနူးညာပြောပြောခြင်းနံပါတ်6ဥပုသ်ရင်တောင်းတုံးခြင်းနံပါတ်9အမြတ်တော်သာမတွေ့ခြင်းနံပါတ်7ပြုဘဝတို့အားနှိမ့်ပါနှိမ့်ဆက်ခြင်းမပြုခြင်း နံပါတ်5အများနဲ့ဆန့်ကျင်ပဲမပြုခြင်းအဲ့ဒီဆိုရင်မကောင်းတဲ့ဘယ်လိုမျိုးလဲကောင်းပြီလေနော်ဒီအကောင်းတွေကိုကျင့်နိုင်တဲ့အတွက်ဦးဇင်းတို့ဘုရားအလောင်းတော်ဒီနောက်ဆုံးတပည့်ညွတ်တဲ့ဉာဏ်ရသည့်အဖြစ်အဖြစ်တွေကိုရောက်ရှိနေတော်မူတာဟုတ်ပါတယ်ဒါဘဝတုံးရဲ့ဘဝတစ်ခုကိုအစဉ်တန်းအလုံးမြင်မနေတဲ့ ဘဝတစ်ခုတော့ရောက်အောင်တွန်းပို့ပေးနေတဲ့ပါရမီစွမ်းအင်းဒါနော်မိမိတို့လည်းကုကမိမိတို့နဲ့တန်တဲ့လောက်ပါရမီဖြစ်ခြင်းတွေကိုသဘောပေါက်နေရှိတာဒါကြောင့်ဒီလိုအစဉ်အတန်းအလုံးမြင့်တဲ့ဘဝတစ်ခုကိုတွတ်မှုအစဉ်အတန်းအလုံးမြင့်နေတဲ့သတ်မြင့်တဲ့ဉာဏ်တော်ကဲ့သို့ဉာဏ်တော်တစ်ခုခုကိုရရှိစေနိုင်တဲ့စွမ်းအင်းရှိနေတဲ့ဒီကျင့်ဝတ်ပရိပတ်တွေကိုဦးဇင်းတို့မကျင့်နိုင်ဘူ
ဘုရင်ဒီနေ့ညမပေးဘူးကြံစည်တာပေါ်တယ်ဘုရင်ဒီလောက်ပြင်စီရင်ကိုကြံစည်တာမပေါ်ဘူးနော်ပေါ်တာပဲဟုတ်တယ်မလားသိကြရင်မကြောက်မှရင်လည်းကြံစည်တာပေါ်တာပဲသိကြရင်လူညပြောရုံမှရှိလေကြံစည်တာပေါ်တာပဲဘောဒကြီးလည်းကြံစည်တာပေါ်တာပဲတဖန်သားကသွားပြီးရှင်းပါနှိမ့်ဆက်လိုက်ရင်လည်းကြံစည်တာကပေါ်တော့ဒီကံမှုမရှိရင်လည်းကြံစည်တာမပေါ်ဘူးလားဟုတ်ရုံနဲ့ညဆန်းရင်ပဲဒီလုံနေရင်ကိုက
ဒီတော့ကုသိုလ်တရားရှားဖို့ရင်ကုသိုလ်ရတာကောင်းသလားအကုသိုလ်ရတာကောင်းလား ဒီလောကဘုနကဗာရဏသီမင်းကိုဆုံးဆုံးမှနေပြီနော်သတ္တသူရဇဓမေတုပဋိဌာယသတ္တသူရဇဓမေတုမြင်တရားဆေဘာတို့နဲ့ပဋိဌာယကောင်းစွာရည်တည်ဝေမယဝီယအကျွန်ုပ်ကဲ့သို့အတ္တနောမိမိဒီသာအသက်ကိုပြိစ္ဆေတောဝါဆုံးလို့ရေကျွန်တော်လိုပဲအသက်ကိုဆုံးလို့ပါသူကနမုနာပြထားတယ်သူကအပြောသမားဟုတ်သလားမဟုတ်ဘူးပြောလဲပြောတယ်လုပ်လဲနော်ကျွန်တော်လိုပဲကျွန်တော်မျိုးကဲ့သို့အသက်ကိုဆုံးလို့ပါတဲ့နော်ဆုံး
ยาวิยาจนอมโยเกตุอัตโนมิมิวิกตันตะโกปริหิสิตวะสุนุเวเวทีเมรัฏฐวะทีโนวิกตะปะยากิมะกาลิวิกตะธารียาติหิสะปริวาระเกหิสะปริวาริตาวะปริวาริตานิงาอีรัฏฐวะทีโนตัยปุจีตาลุอะมยาโถติวิกตะปะยาจ้าวยนเจนไถลันเจนเจนจะโกติภิเว ဒီမှာကာလေနွေကာလနိုင်ခုလိုတွေ့ခါပေါ့ဝိဝဒတော်ရီဖွင့်ထားသောတက္ကံရှိတဲ့ဤတို့ကိုဝိဝဒတော်ရီတက္ကံတို့ကိုဖွင့်ထားကြကုန်၏ဝဝိဒတော်ရီဖွင့်ထားသောတက္ကံရှိကြကုန်သည့်ဟောတော်ဝါဖြစ်ကြကုန်၏နတ္တိဟိသသေမျိုးတို့နှင့်၎င်းပရိပါရကဟိသအခြံရန်တို့နှင့်၎င်းပရိပါရီတန်ခြံရန်ကြကုန်သည်ဖြစ်၏ ကုလုံးမေကလာရောက်ခဲ့တယ်။ဘုရားကြီးဝိညာဉ်တော်ပါပြင်လေ။ဘုရားကြီးဖွင့်ပြီးတော့အေးချမ်းကြတယ်။ဒါကြီးဖွင့်အေးခြင်းလို့ရှိရင်လွတ်လွတ်လပ်လပ်ကြီးတိုင်းပြည်သားတွေတကဖွင့်အေးနိုင်အောင်တိုင်းပြည်အုပ်ချုပ်မင်းလို့ပုဂ္ဂိုလ်ကဆက်ဆောက်ပြီးပါ။ဘလောက်ဒီဆောက်ရှောက်ရမလဲလို့မင်းတို့ကျွန်တော်တို့ရဲ့သူမျိုးတွေအတွက်တိုင်းပြည်သားမြောက်မြောက်ပြည်အတွက်အသက်စွန့်ပြီးတော့ဆောင်ရွက်
ကိုယ်ရေပုံတင်နေစံတာတိတိနာဝါဒီနာပိညာမနာယထာရူစီအတ္တနောအတ္တနောတန္တကံပရိဘုံသန္တအိကသမိတိကဒုက္ခသမိတိနောကိုယုံတိ ကိုယ်ရေမိမိရဲ့ရင်ခွင်၌ဘုဒ္ဓချက်လာစွာသောတန်ခေသမိငယ်တို့ကိုနစ္စန္တကကြပြီးဘုံလျေ။တန်ခေသမိငယ်လေးလေးရင်ခွင်မှာထပ်ပြီနော်။အကထိုင်း။နောက်ငယ်တဲ့တန်ခေသမိငယ်လေးနော်။ဒါဘာပြောတာလဲဆိုတော့တိုင်းသူပြည်သားတွေမှာကြောက်ရွံ့ခြင်းဘေးအန္တရာယ်အကုန်လုံးကျင်းပြီးတော့ကိုယ်သားလေးတွေကိုရင်ခွင်မှာထပ်ပြီးတော့ကပ်ပြီနော်။ကပ်နေုံနေလားဆိုတော့မဟုတ်သေးဘူး။ ဒီတေနဝဒေနာအေတံလသောတော်လင်းဖြင့်ပြည့်ပြမာနယလိခတ်ကြကုန်လေရေကလပူရဲ့ကျင်ကမှာယက်လေးလေးလေးအေးလေးရအောင်ယက်ကလေးဖတ်ပြီးတော့စကားလေးတပြောပြောနဲ့ထမ်းပြီးတော့အရှင်မြန်လေးနဲ့ကြည့်ကြရဲ။ဒါငယ်သမီးငယ်လေးလေးကိုယင်ကမှာထပ်ပြီးတော့ကပ်ကြည့်ကြရဲ။ဒါဘာဆိုတာ။သိချမ်းတယ်နော်။တိုင်းသူမိသားတွေသိချမ်းတော့အဖြစ်ချင်းပါလို့ဘုရားပြောတယ်နော်။ ရထာရူစီအလိုရှိတိုင်းအတ္တနောအတ္တနောမိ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 သန္တကံစီစဉ်ဥစ္စာကိုပရိဘုံသန္တသုံးကောင်ခန္ဓာကြကုန်လျက်ကာယကစရိတိကဒုက္ခသမင်ကိနောကိုယ်ခန္ဓာချင်းစိတ်ခန္ဓာချင်းနှင့်ပြည့်စုံကြကုန်သည်။ဤဘုဒ္ဓအဘယ်သို့လျင်ဘဝေယုံဖြစ်ကြပါကုန်ရာအနိ။ဘယ်တည်းသူသားရိဟာကြောက်ရွံ့ခြင်းကြည့်ပြီးတော့ဤကာလမတ္တကရေဖွင့်ပြီးတော့ဤပြည့်မိမိတို့ရဲ့သံဃေသမီးငယ်တွေ သင်ပြောညာတိတယ်။ဆံရံပြီးတော့သာငယ်သမီးငယ်တွေကိုရင်ခွင်မှာထပ်ပြီးကပ်ပြီးပြီးတော့အမတန်အေးကျန်တဲ့ရက်လေးလေးထပ်ပြီးတရားတွေပြောပြောနဲ့မိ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 တို့ရဲ့ဤသို့ဥစ္စာတွေကိုသုံးဆောင်ခံစားပြီးတော့ကိုယ်ဤကျန်တာချင်းသိဤကျန်တာချင်းနဲ့ပြည့်ပြည့်စုံစုံဖြင့်ဘေပုံဘေပံဗဏိနာအာဟုနေထိုင်ရပါမလဲလို့အဲ့ဒီလိုနှလုံးပတ်ပြီးတော့ဘာဖြစ်လဲ။သကလာရထသာသ ရထသကတာတိယုတ်တာသဝဟနတ္တသယောကတ္တသသကလာရထသသအလုံးစုံသောတိုင်းနိုင်ငံဤ၎င်းရထသကတာတိယုတ်တာဝဟနတ္တယောကတ္တသသသစ္စတိသင်စစ်တိမြင့်စစ်တိမြင့်စစ်တိအပေါင်းဤ၎င်းပတ္တိသင်္ခါတ္တသဗလတ္တသခြေလင်းစစ်တိအပေါင်းဤ၎င်းဤကမသနပဒသင်္ခါတ္တသဤကမသသ ဤကုံသနဘုံနေသူလူအများဟုသောသောသောရွာသူရွာသားအလုံးရွာသူရွာသားဤ၎င်းသဗေတံခတိဥတ္တံလုံးစုံသောတိုင်းသူဤသားလူအများတို့ဒုက္ခမျိုးဝါသန္တာကိုယ်တော်နှင့်ဣတိတပံခဝေဣတိတပံရှာမိပါသုခုနဂိုင်းတပြေလုံးမှာရှိတဲ့ဒီလင်းသူရဲ့စစ်ပြီးတွေလည်းရှိကြတယ်ယထာသင်္တမြင့်တ္တယထာတ္တ ဒီနေ့သူရတဲ့ဆိုတဲ့စစ်ကြီးလေးလည်းရှိကြပါတယ်တိုင်းသူပြည်သားတွေလည်းရှိကြပါတယ်ဒီကုန်းစနဘုတ်သူတို့ရွာဒီမှာနေထိုင်နေတဲ့
đánh được visa đi cũng chỉ cho vậy, ở đây đánh được visa ăn luôn rồi, thế nào du khách của ta, cha phụ em cũng được cho thằng đi vào, không không mà, nếu đi ăn này đâu có người làm mì rồi này, hết tiền rồi, khai nhầm bảy đợt làm mì rồi này, mì rồi nhà bảo chiến khu nó chiến đấu mọi chuyện gì, nhà chiến mọi chuyện đâu có cố chiến gì này, có ý chiến nào chiến gì, chiến nào chiến gì cũng không biết rồi. Tanh nhan đã đặt đi đến nơi bà đi, sửa đi sinh thật đi. Ni mi nè, ở đâu đến đâu nè, bố gửi, tanh đã đu khảo sửa, cha phụ giám, tôi nhận bố mà gong nga, tu khảo nè, tạc gà. Ni mi nè, đô đã đi nè, đi nè, đi nè, bố gù. Bông bì nè, đi nè, nè, mà, in đu in đa, a chin chin, gà đu gà đa, a chin chin, đi lo chin bố mà gong nga, tu khảo nè. Ở đây luôn sống sống mà biết được những cái đó, mình chẳng biết những cái nào là những cái gì, thế nào nhau mình lại bỏ ra cái trong cái đó, nó trong đó lại những cái mà bỏ ra những cái mình nghĩ cái này nhiều nữa lắm, nhiều lắm đấy, cho thế nào nhau mình không biết được những cái mà đấy, nó cả ba là đấy, mỗi mà mình đang đi qua đấy, ô, đi đi, ăn luôn hết rồi, không, làm đi, ăn luôn cái gì đấy, sao mà nó vui thì nó chỉ biết được những cái mà đấy, những cái biết được những cái gì đó. Yêu cầu để chúng ta mà phiền lòng nhau mình không được không còn yêu cầu đi chăm sóc đó, cầu bây giờ anh yêu cầu suy cha, suy cha bây giờ tuy là phong u mà thế thì cha cha phụ giáo bây giờ cứ cố, cứ cố bây giờ bạn ấy cũng được cha nói vậy, yêu ra mà thế đó, đi phiền lòng nhau mình không còn phải tham gia chúng ta mà đi giờ phụ giáo bây giờ như vậy, như thế thì sẽ, như thế thì bây giờ chúng ta mà như thế thì có bao nhiêu đàn bà bảo cha đi. ဘုဇောကတော့ပြောပြန်လုံးရအဆုံးမှာကိုရည်ကြည့်မင်းရဲ့တရားစပါးနဲ့အညီတန်းကြီးအဆုံးကျွန်တော်ပြီးတော့ဘဝတစ်ပါးကိုကြောင်းတော့ကြောင်းတော့လည်းအချိန်ကမှလည်းဒီဗာရဏဒီမင်းကဖြစ်သွားလေ။ကောင်းရသူကိုနိုင်ရသူကိုဟောစီသွားပါတော့။ဒါကြောင့်ဒီနေရာမှာဥဒင်းပြောခြင်းနဲ့အဖြစ်ကြတယ်ဆိုလေ။တိုင်းသူပြည်သားလူအများတို့ရဲ့ကြောင်းရွှင်ထိတ်လန့်တဲ့ဒေဒုက္ခဘဝဒီကိုဖျက်အလောင်းက အတိဘဝထိုးထိုးမှဒုက္ခကြည့်တယ်နော်။ဉာဏ်နဲ့လေးစကားပြန်တတ်ကြ။ယံပိဘိခဝေတထကတောပရိမံဇာတိပရိမံဘောပရိမံနိဂေတံ။ဘုဖေမနုဿဘုသောတမနော။ဝုသနန္တသုခဝဟောတိဘုဖေကဥဒ္ဒသဗျာအပနုတိတာ။ဒီခဝေစိတ္တယံတို့တထကတောတထကတအမြတ်တော်မူသောသင်တို့ဆရာငါဖျားသည်။ ပရိမံဇာတိရှင်မွေဖွားခေယဇာတိဒုံကပရိမံဘုံရှင်းဖြစ်ခဲ့ရဘဝဒုံကပရိမံနိဂေတံရှင်းဖြစ်ခဲ့ရရှင်းနေထိုင်ခဲ့ရဘုံခန္ဓာဒုံကဥပေမနုဿဘုသောတမတော်ရှင်ခင်လူဖြစ်ခြင်းအခါဒုံကဝုဇနတံတတဝအမြတ်ဤသုခဝဟောဇာနာကိုရဆောင်ခဲ့ဘူးသည်ဟောဒီဖြစ်ခဲ့လေသည် ဥပေကဥဒ္ဒတာဘယံထိတ်လန့်တုံလုံးဖွဲ့ဖြစ်ကိုပယ်ဖြောက်ခဲ့အပ္ပန္နုတိတာပယ်ဖြောက်ခဲ့နေသည်။ဘဝအမြတ်မှာဖြစ်ပေါ်နေတဲ့ထိတ်လန့်တုံလုံးတဲ့ဘင်းကိုပြအောင်ကမပယ်ဖြောက်ခဲ့ဘူးလား။ပယ်ဖြောက်ခဲ့ဘူးလေ။နော်။လူ့ဘဝမှာမဆူထားပြီးတိစ္ဆာဘဝတောင်းမှမိမိတို့ရဲ့မြို့အနွယ်တွေကိုကြောက်ရွံ့ထိတ်လန့်နေဘင်းမှလွတ်မြောက်သွားအောင်မကယ်တင်ခဲ့ဘူးလား။ဒီကု
ဒီနေ့ဒုသအရှင်ကြီးဒုနဲ့ဒုကြောင့်ရုံထုံညံတုံလုံးနေတဲ့ဘေးအန္တရာယ်ကြီးရှိနေခဲ့မယ်ရှင်မကယ်တင်ခြင်းဘူးလားကယ်တင်သူမှာလေဒီသိက္ခာတိကိုပြောတယ်ဒီစိတ်ဓာတ်တွေကဒုရဂုံဖြစ်အောင်တွန်းပို့ပေးမယ်ဆိုရင်ကြီးကြပါတယ်ဒုရဂုံဖြစ်ခြင်းနဲ့ပုဂ္ဂိုလ်မှန်ရင်ဒုရဂုံစိတ်ဓာတ်ကိုဝင်ယူဖို့မလိုဘူးလားလိုအပ်တယ်နောက်တစ်ခုမင်းကင်းစားတဲ့ခေါဝရဏာကုတ
ba mu long jong se mu ko le tan wi da da si yin ka bi yi ya ne lyo ni ni de tan cha mu ga ga mu long jong mu de ko le si man khan kwe pi ka de nong de ko ru kwa ba lo si man khan kwe pi de le lo ni ro adawiya ta tin ka khan ni so dana ta lan ka re da wa da da agati bo si twa mano te da da wa ati wa he ti adawiyan to o to ko atwe ne ta tin ka khan ni chao yo yun sha we si de ya thana do he
ကနာတနအလှူမန္တတင်ကိုကိုကရီတဝန်ဆောက်လို့စီ၍တထထတို့အလှူမန္တအတွင်း၌အာဂတိဆက်ယုံလာကုန်သောသူတို့ကိုကိုစစ်ထွားကြည့်မွေး၍မလုပ်သေးလူသားတို့ကိုတတဝပြည့်၏အတိဝါဟေတိသို့တို့ကိုကြော်လွန်အောင်လိုက်ပေါ်စေ၏။ဘောရက်ကတ်ဘောရက်ပုဂ္ဂိုလ်ဒီတော့မှအန္တရာယ်ကရှိနေပြီဆိုတာကြည့်တော့သူကြောက်ကြတယ်။အဲဒီလိုကြောက်နေပြီဆိုတာကြည့်ဒီတော့ကိုလုံးနိုင်အောင်ဖျက်လုံးတယ်လို့လဲ တော့အလေတနီယာမှာလူမန္တကြီးကိုသွားပြီးဆောက်လိုက်လူတွေအများကြီးရှိတာလေအဲ့ဒီအလူမန္တမှာရောက်လာတဲ့ပုဂ္ဂိုလ်တွေကိုအကုန်လုံးကျူးမွေးကျူးမွေးပြီလို့ရှိရင်ဒီတော့ကိုမခံရဘူးဆိုရင်နောက်ကခံရအောင်လူတွေနဲ့လိုက်ပြီးတော့အဖို့ခိုင်းနေနော်နောက်တစ်ခုဒန္တနာပူရီတိတောအတ္တကိုဒါနမရောတိပိတိတောဝါပေပောပောဝေတ္တိဒန္တနံထိုတောအုပ်အတွင်သို့ပူရီတိတောဝေရောက်ခြင်းမှာ အဲ့ဒါကိုဒါနမသွန်းနိုင်ကြကုန်တော်သူတို့မသွန်းနိုင်ကြကုန်တော်သူတို့အာမနုဿေလူတို့ကိုပိသိတ္တဝါစေခိုင်း၍ပူဝေတ္တိတောအသွင်းတော်သူသွင်းလေ၏တောထဲမလာရဲဘူးဆိုတဲ့လူတွေရှိနေခဲ့ရင်ဒီကနေ့လူတွေကိုသွန်းလို့လိုက်သွန်းလို့ပြီးတော့အဲ့ဒီလူတွေကိုတောထဲရောက်အောင်ပေါ်ဆောင်ပေးတယ်ဆီမံပေးတာနောက်တစ်ခုနဂရတိတုပိတေတုတေတုဌာနိတုအရက္ခံထပိတိ နဂရတိတုပိမြို့ရွာညီကုန်းစသည်တို့၌လည်းတိတုတေတုဌာနေတို့ထိုးထိုးနေရာတို့၌အရကံအစုံအစောက်ကိုသပိတိသပိတိယံဤတို့လျင်တံဝိတ္တိဤမံခံခွဲ၍မြို့တွင်မြွာတွင်ညီကုန်းတွင်စတဲ့ထိုးထိုးဒေသတိခံနဲ့အစောက်အစောက်ခါးသိနေမြညာဒီမှာအကုန်လုံးအစောက်ရောက်ပြီတတ်ထားပြီးတယ်ဘရဝါရီကိုတာကခဏကပါဖြစ်တယ်လေ တရားနဲ့လျော်ကြီးတဲ့စွန့်ရှော့မှုကာကွယ်မှုလုံခြုံစေမှုကိုပေးနေခြင်းနဲ့ဖြစ်ပါတယ်အဲဒီလိုပေးလိုက်တဲ့အတွက်နောက်တစ်ခုပါလုပ်သေးတယ်ဘလောက်တင်လားဆိုမကားသေးဘူးနော်သပရိဝါရင်ဇာတနာအတ္တတိသပရိဝါရင်ဇာတနာအချမ်းရနေတကွာတော့အထုဒနာကိုလည်းပဲအတ္တတိပေးထုတ်ခဲ့နေပြီအချမ်းရနေတကွာအထုဒနာတွေကိုပေးထုတ်ခဲ့တယ်ဘာမှုကုသိုလ်တစ်ခုပြုရင် ဘုရားအလုံးတော်မှာပြုဖို့နဲ့ပတ်တယ်လို့သေကရကဒီနေရာမှာကြီးကြီးကျယ်ကျယ်နေတဲ့ပုဂ္ဂိုလ်ဟုတ်နော်။ဂါယိတေတုမိတ်တိလည်းအတူတူကောင်းတဲ့အဖြစ်ပြီးပါပါတယ်။ပြီးတော့လူဘဝဒုက္ခတုဒ္ဒဏိပြပြောနေတဲ့လူဘဝဒုက္ခကျဉ်းကျဉ်းနော်။အာနံပါဏဝဋ္ဌာညာနမလံကန္တာဝိလေပနံတရားဝတ္တထမတုပေယံတုဒ္ဒံတော်များများမှာဒီပုံစံတိုက်ခေါ်တာ။နံပါတ်1အာနာယကုသုဘုအမေသံဘုနော်။ နံပါတ်နဲ့ပါဏအစိုးရမကညလူကြီးကနေပြီးတော့နော်။ရာမှုကြီးတဲ့သံဃာရာတိမျိုးကလုံးကြီးကိုလူတန်းနဲ့အစိုးရမကမျိုးပဲနော်။နောက်နံပါတ်3ကဝဋ်ချဘုလူတွေအတွက်တော့ဘုဟန်းတော်များအတွက်တော့နံပါတ်4ယာနအရင်အဲ့ဒီရင်ကတော့ဒီနေရာမှာဖတ်ဆုံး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 နော်။နံပါတ်5ကမာလပန်း နံပါတ်6ကခန္ဓာနန္တာနံပါတ်5ကဝိလေပနနန္တာကြောင်းအပြုနံပါတ်7ကတရားအိယနံပါတ်5ကအာဝတ္ထကြောင်းနေရာအသုံးနံပါတ်10ကသတိပေးရရှိနေတုဒ္ဒဏိယတုဘဝုထုကနကုရှိတယ်ဒီခုအဲ့ဒီမှာ10ခုလူတဲ့အချိန်ကမှာ တခုခုကိုလှူပြီးဆိုရင်အခံရနဲ့ပြည်တယ်နော်နံပါတ်7ကြည့်အနအနန္တိယကုဗတ္တံယာကုနဲ့သမင်းသဟုတ်သံကိုအနလို့ခေါ်အဲ့ဒီသံနဲ့သမင်းကိုလှူမဲ့ဆိုရင်ဘယ်လိုလုပ်ကြလဲတံတရံဒေါနသွားရေသဖြစ်တော်ဝအတ္တာတိတံထိုယာကုနဲ့သံကိုတရံတော်ပြည့်စုံခဲ့သည်ရှိတော်သွားရေဣန္ဒဂါ၌သဖြစ်တော်ဝထာရဏအတ္တာတိဘယ်တော့မှမပြည့်စု ဒီကဘောက်ဦးကျက်တဲ့ခွေးကလေးဒီကဘောက်ကနံကတ်ထားပြီးတော့မှမလို့ဒါကအလူကံပုဂ္ဂိုလ်မျိုးသေးတဲ့အမှုရာတစ်မျိုးဖြစ်နေတယ်နော်အဲဒါကောအန္တောနိဝေသနေခရိတုခရိတုပါလိတ္တာဌာနေလာဇာစေဘပုဂ္ဂန္တိသာဝိဟိရိတဝါအာသနာပညာဖြစ်တော်ဝါဝိဒါနံပန္တိတဝါကန္တတုမတိဟိသက္ကရံကတ္တဝါဘိက္ခုသံဃန္တိတိတာဖြစ်တော်ဝါ ရာကုန်အတ္တတိအထာကောတကယ်စင်စင်အဖြစ်သောကအန္တောနိဝေသနေမိမိရဲ့နေအိမ်အတွင်း၌ခရိတုပ္ပလိတ္တဌာနေ
Ngaji Zoro, Ninian do, no? Ngaji Zoomin Yadu, the Linjan with Hadley, and Laza Ziva. Bobo do Golagon, Bobani is a bando Golaba, we greet the word Jesuan with Adanan, Tanjania, Gopina, with the Baki with. We done a million years ago, but it's about point Haji, point Gita with. And I do my dee. Nanda akho atom sadi dosi sakaran yodhi de gadawa duye sakaran yodhi de mo allegro dujingo gadawa duye bhikkhu tangan yan tanga apango nidhi dhapidwa tanyue nindong do nindong se jitiyen yagong yagu ko adhati bhikkhu yi siyeng kumgaro miyadong asu yujima mire lisaka minen miyakirin na jitara no yinye lingjam jiro ngachi lingjam jiro mire lisaka ညဉ့်ညက်ဒီတက်ကြတဲ့နာလိမ့်ကြပြီးတဲ့အချိန်ခါမှာအဲ့ဒီအပေါ်ကနေငွားကြီးချက်ပြီးလိမ့်ကြလိုက်ရင်ဘာဖြစ်တယ်လဲညည့်ရဲ့မကောင်းတဲ့အနတ်တည်းပဲရပ်ပြတ်နော်ငါကတိတ်နင်းလိုက်တဲ့အချိန်ခါမှာလည်းအပူတန့်ပဲရပ်ပြတ်နော်ဘာနဲ့မပါပဲနဲ့အဲ့ဒီအပေါ်မှာနင်းမယ်ဆိုလို့ရှိရင်ကြောက်ကြီးကြီးရဲ့အေးအေးတက်ကိုမခံရဘူးပူသွားငွားကြီးလိမ့်ကြထားတဲ့နေရာကြီးလိုက်မယ်ဆ
ဤပေါ်မှာတခါတည်းဘုရားမှုရှိတဲ့တန်ဃာတော်များဆိုင်ပြီးသတင်းသွင်းဖို့အတွက်နေရာရင်ကြက်ကြတယ်သူချင်းနဲ့အပေါ်ကလည်းမျက်နှာကြက်တူကြက်တက်အဲ့ဒီမျက်နှာကြက်တူဖွဲ့ချပြီးတော့သင်္ခန်းကြတော့မယ်မဟုတ်လေနန္ဒအထုအခုံးနန္ဒအထုံအခုံးရရှိအောင်လုပ်တယ်ဥမအမွေရင်ခုံးနေပေါ့နော်နန္ဒရီကိုပြင်းနေမှရှိတယ်နန္ဒအနတ်ညီကိုဖျားအမှုရှိတဲ့တန်ဃာရင်ရရှိတော့အမွေနဲ့လာပူဇော်တယ်ပူဇော်ပြီးတဲ့အချိန်ကကြတော့မှဘာလို့လဲယဟန်တန်ဃာအပေါင်းကိုအဲ့ဒီနေရာဒီမှာထိုင်ခြင်းပြီးတော့ယာကုဘုဆက်ကသူတန်းတယ်ယာကုဆက်ကသူတန်းပြီးတဲ့အချိန်ကဘာလို့လဲယာကုရဲ့အကျိုးကတော့သုံးမစားခြင်းအကျိုးကတော့ယာကုရဲ့အမှုရှိပါတယ်ဟုတ်တယ်နော်အရင်ထူလိုက်တဲ့အချိန်ကသွန်းအင်းကဘာရှိတယ်လို့ပြီးတော့အသာအင်းကိုတန်ခြင်းစေတယ်ဖြစ်ရင်တန်ခြင်းစေတယ်ဒါရင်ထဲမှာရှိတဲ့အမြင့်ကြီးတွေကိုဒီရောက်တော့သိချတယ်။ဘွန့်ချပြီးတဲ့အချိန်မှာငါတို့အဲ့ဒီဆုံးလို့ဖြစ်သွားပြီ။နော်။ဒါကြောင့်ယာကုံယာကုံယာကုံတင်တော်သတ္တမိဒနာအထာတိယာကုံယာကုံကိုတင်တော်သတ္တပြီးတော့ပြည့်သူတဲ့အချိန်ခါကာလနဲ့လည်းပဲရှင်တော်တို့ပြည့်သူကတိစိတ်တော်သတ္တမိဒနာငါအမေနဲ့တကွအထာတိပြည့်သူအဲ့ဒီယာကုလှူလို့ရင်လည်းယာကုကြီးတက်တက်တော့မဟုတ်ဘူးတဲ့ယာကုနဲ့အတူတွဲပြီးဖုံးပင်သုံးဆောင်ဖို့ရန်အတွက်ငါအမဲဒီပါချက်ပြီးသူပါတယ်နော်ဒီကြောင့်မှလည်းအဲ့ဒီငါအမဲတော့ပါလာတော့မဖြစ်တတ်ဘူးနော်ဖြစ်တတ်ဘူးဆိုတာကဒီလိုကဒီလောကဂါကြီးဒေါက်တာဦးဇေဝင်းရဲ့ပါဠိလေးပြန်ပြုတ်ပြန်ပြတဲ့ချိန်ကကျတော့ကိုရင်းလေးကယာကုထိုင်ဖုံးနေတာဘုန်းကြီးကမေးကြည့်တယ်ဒါနဲ့ကိုရင်းယာကုဖုံးလို့ကောင်းတယ်ကောင်းတယ်ပြားတယ်အသားတွေအများကြီးပါတယ်အဲ့ဒါဘဲဆုံးတဲ့အသားသူကမပွဲဘူးနဲ့တူပါတယ်နော်ဒါကြောင့်ဒီနေရာမှာလည်းဒါဘုန်းကြီးကခဏခဏပြောလိုက်ဒီစကားလေးပါအဲအသားမပါနဲ့အသားဓုပေါ့နော်အဲ့ဒီတော့ညာခုကြီးတက်တဲ့လူတော်မျိုးတော့မဟုတ်ဘူးသမပါစီမပါတဲ့ဘက်ကျုပ်လုံးတဲ့ပုံစံမျိုးလည်းမဟုတ်ဘူးအဲနောက်တစ်ခုညာခုပါဏဝါတာနိပါတိတော်ဝိတဝါတိလိနမခင်တဝါနန္နဘဂရကအနန္တခိစ္ဆကံတတဝါပရိယောတာနိအ ਨੇ ကသုပ္ပအ ਨੇ ကဖေသနာပရိဒဘောဇနာအတ္တတိယာကုပါဏဝတာနိယာကုသောသုံးပြည့်တဲ့နောက်ဆုံးအခါ၌ပါတိဖြစ်တော်ကိုတော်ဝိတဝါဖြစ်တော်မူ၏ဒုတိယအကျင့်ဆက်ရှိတယ်ဒီဆက်ရပါတယ်မဖြစ်လို့လေဒီလင်းနာစီဖြင့်မဖြစ်တော်ဝလိမ့်ကြံ၍ပြည့်ရင်ကကျင်းနေစီကိုအသုံးပြုတဲ့အလေးခံတယ်ညာတယ်မဖြစ်လို့လေဒီတော့ကနေအဖို့ကြီးဖြစ်အောင်နောက်ဒီတော့မှပတ်ကြားရည်မဲ့ကျင်းနေစီကိုအသုံးပြုတော့ကျင်းနေစီထဲမှာလည်းဘုရင်တို့နန်းစီတို့ကဲ့သို့ပြုလုပ်ပြကြတယ်ဆိုရင်အရှင်ပြာချက်ပြီးတော့အရှင်ပြာဝါခန်းနေဖြစ်တယ်အဲဒါတော့အတိအစင်တတ်မြင့်အောင်ပြုလုပ်ထားတယ်ကျင်းနေစီထဲနဲ့ခြေတော်ကိုလိမ့်ကြံပေးတယ်ပို့သူမျိုးဖက်အောင်မထွက်ခင်မှာခြေတော်ကိုနည်းနည်းလေးချက်ပြီးတော့ပြုလုပ်ပို့လို့တန်းရှင်းတော့တန်းရှင်းတော့ပြီးတော့အခုထွက်လာတဲ့အချိန်ခါမှာကျင်းနေစီချက်ပြီးနည်းနည်းတော့အခုဒီပို့ထွက်လာတယ်ခြေတော်ကွဲတာတွေများစွာဆက်တာအဲ့ဒီတော့တက်တောင်ပြုတ်လို့ပြုတ်လို့ပြီးတဲ့အခါကျတော့မှမလုပ်ကြလဲ
Anna Bagaraga, Guru Jabja Shido, Ananda. So a bancha machido, Kizagan Kavago, Dado, a bit of you, Kavaska, but then a Kaisar Yare, Jodi, the city of Sassi, the city of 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 the city ဘုဒ္ဓရောဒီဟန်တော်မြတ်မှာအဇဏ်နဲ့ကိုက်ဖက်ပြီးမသားကောင်းတဲ့ပစ္စည်းတွေရှိတယ်။ကိုက်ဖက်ပြီးသားကောင်းတဲ့ပစ္စည်းတွေရှိတယ်ရှိပါတယ်။မသားကောင်းတဲ့ပစ္စည်းကငါမျိုးဩဒနာတတုကုမ္မာဒမစ္ဆမန္တဆိုတဲ့ငါမျိုးရှိတယ်။ဩဒနာစရကတော့ဟန်ဖက်ပစ္စည်းတွေ။တတုစရကတော့ဂျုံဖက်ပစ္စည်းအလုံး။ကုမ္မာဒအဲဩဒနာတတု ကုံမာတာဆိုတာလည်းဂျုံတဲ့ပစ္စည်းတစ်မျိုးပဲဖြစ်တယ်။ဂျုံတဲ့မုံလုံးတစ်မျိုးပဲနော်။ဩဒနာတတုကုံမာတာမစ္ဆမန္တအသာသုံးလိုက်တော့ငါးခု။အဲ့ဒီတော့ဒီသုံးရင်းပြောရင်တော့ဆန္ဒပစ္စည်းအလုံးကတည်းကကိုင်းဆိုင်ရတယ်။ပြီးတော့ဆန္ဒပစ္စည်းဆိုတဲ့အထက်မှာဆန္ဒမှာဘယ်နှကောင်းရှင်းလို့ပြောတဲ့ကားတွေပေါ့။ကောင်းရှင်းတော့ကိုပတ်တဲ့ကိုင်းဖြစ်တာလား။မဟုတ်ပါဘူး။ ကြုံတဲ့ပစ္စည်းဆိုလို့ရှိရင်ကုက္ကလပေါင်းပေါင်းနဲ့တင်းပေါင်းနဲ့ဒီကုက္ကမုံနဲ့နော်လက်နဲ့ဖက်စားလိုက်ရဇက်နဲ့တော့ကိုက်ပြီးဖက်လို့ကမ်းလို့နော်တစ်ခုကကုက္ကလဆန်တဲ့ပစ္စည်းတော့မဟုတ်ဘူးဒီအရင်ကတော့မဟုတ်ဘူးအကက်ကတော့မဟုတ်နေတာပဲဝင်းကကိုကျွန်းတဲ့ကပ်ပြီးစားလိုက်ဇက်ကလည်းဘိတ်ကဲဆိုကိုက်ဆက်ဆက်ဟုတ်တယ်ခွန်းအဲ့ဒီပုံကဟန်တော်များမြို့ ကြုံတွေ့ပစ္စည်းတွေမှာပေါက်ဆက်ပါအဲ့ဒီဘုန်းတို့ပေါက်ဆက်တယ်လို့ရိုးရိုးပေါက်ဆက်ကြော်တော့ပေါက်ဆက်လက်တော့တယ်လို့ဆိုလိုက်တယ်တက်ကအနှင်းကမပြတ်ဘူးဇက်နဲ့ပြတ်ပြီးဖက်တယ်အဲ့ဒီပုံကမလို့ရပြီးတော့ဘာလို့ရအောင်အဲ့ဒီမုတ်ကြီးကိုနည်းနည်းဇက်ကကြီးရင်ပေါ့လေဒါတော့ငါ့ပြည်မြတ်မှာတော့အကြည့်မဖြစ်ပါဘူးဟန်တော်များအသက်ဆုံးဇက်ကကြီးကိုစီချက်ပိုင်းတော့စီချက်နဲ့အ
ကျောင်းကလေးကလူတွေပို့လဲခြင်းအကျိုးရှိတယ်ဒါရင်းကျိပုတ်တစ်ခုပဲဆက်ရှင်ပြတယ်ဘုန်းကြီးကမစက်ကစားလိုက်တယ်လက်ရှိကလည်းထွက်နေတယ်အဲဒီမှာတခါတော့ပဇက်ကလည်းကိုက်ပြီးချက်ချလိုက်ပြီးတော့သူကပုံကသိကြနေလားကြတော့ဒါသိပြီလို့လည်းမကောင်းဘူးပြီးတော့သူကစီရက်ကလေးနဲ့နေပြီးတော့ကြအောင်ကိုကအရင် လက်နဲ့တက်ပြီးတော့မှသားရတာပို့ပြီးတော့ဒီလိုနောက်တစ်ခုဟင်းတဲ့ဆောင်လို့ရှိနေတယ်ဟင်းမုန်းနဲ့နှက်တာလည်းမကောင်းပါဘူးတောက်ကျင်တယ်ဆိုလို့ရှိရင်သက်သက်ဖြစ်ပြီးဘယ်လိုနဲ့ချက်တော့ဒါပို့ကောင်းပါလဲကဲသူဒီမှာကြတော့ခဲအဲ့ဒီနောက်တစ်ခုငါ့ပေါ့ငါကျော်တို့ဘာလို့ဘုရားနဲ့ကိုက်ဆက်နေကြဘူးအသားကျော်တို့ဘာလို့ဘုရားနဲ့ကိုက်ဆက်နေဘူးတောင်းမကောင်းဘူးလို့လည်းတိတ်ပုံကြအသား
ညာတော့အပြင်ကိုညာရှင်ဘက်ကတော့ခွင့်ပြုထားတယ်ဘုရင်ဘက်ကနေတသိမ့်လှည့်ပြီးလှည့်တယ်အဲ့ဒီအကြောင်းမျိုးတွေကိုသိပြီးခွင့်မပြုနော်ဒါကြောင့်လက်ကျလုံးစားကျလုံးစားကျလုံးစားကြည့်ပြီးတော့လူသားနဲ့အလေးစားတာဟုတ်ကောနော်ကဲနာနာပကာရကအထုရုပြပြသောအနန္တဆုံးပိုင်းချမရှိသောခေတ္တကံခက်ခွက်ကိုညာသွားတော့ဘဲနောက်ဟင်းရှိတော့အနိကဝေဒနာညာသောဘောဇဉ်ကိုအတ္တသိပြုခဲ့ပြီ။အနိကသူပပြည့်တော်ကတော့ဘဲနောက်ဟင်းကတော်တော်လေးအတုံးကတော့ဘဲနောက်ဟင်းကဟိုနဲ့အမှုရောလိုက်။ရုပ်ပြီးမှတရားဟင်းနေနဲ့ရောပြီးတော့တရားချက်ပြီးတော့ဘဲနောက်ဟင်းကလူတွေအတွက်ဘယ်လိုအထောက်အကူပြုလဲဆိုတော့ဥစဉ်အတိကြတယ်မသိပါဘူးသူတော့အားတော့တော်တော်ရှိတယ်နဲ့နော်။ ပြည့်ရင်ကအဲ့ဒီဘယ်တော့ဟင်းကိုဖတ်ကြည့်ကြည့်ကြည့်ဖြတ်ပြီးတဲ့အချိန်တော့မှဒီဖတ်ကြည့်ပြီးဘယ်တော့ဟင်းနဲ့ဟိုးနဲ့ရောပြီးတော့အကုန်လုံးနေလိုက်နေပြီးမှတရားဟင်းနေမြေကမင်းစနညာစွာသောဟင်းနေငါအမဲဟင်းနေရောဆောပြီးတော့ဟောကြ။
Any lo mom yan de thon ni ko nau ja ma nau thong bi ja ma ngam bi le kana ga chin ne si ba jaw tan ja kala ma lein bi ya le so a san yi ne taw cha lai de kan yu ni ma ja mi a chin kala a twin auk ja taw ba si di a chin si ni taw ma no mon le ne ne ha la de a chin ka ja ma kana ga ka ba de tu de thon ni set pi do lai da ga thon lu ga yin thon de ku de tu di ma hou bu a chan yan ne de kwa lu gung ni no nong de ku a pyo Banan dendo amba banadi atawi dan banan ada di tambi yaku badan dadawa. Joyi tu bi selu sini le daro mana banyak, no? Joyi tu kurang sudah mukur, no? Halu tu le. Joyi tu bi le nau banyak yaku tan asa si di dobi le selalu do bukan, ada mana banyak orang, no? Yang ini banyak le selalu bu. Yang ini banyak le joyi tu bi le nau banyak yoga si le bukunya ada si di sini si apa, no? Okay. Number two, what that? What do we? What do you mean by that? What then? Then don't know that what time you are at that. What then? What then? Go then do the good at the middle. Not though that what time you are. What then? Answer that good at it. Though that what time you are. What then? Answer that good at it. Not at that. You belong at the gamma hoba. What then? Got the good. Look in as a little thing. What then? Got the good at the gamma hoo. Yigambada dupada di pohna gambana dadawa Yudhemi adadi dhokdami adadi dhokda vodde di Dhokda vodde di pusikama karga dhani Vikuna adanani yagubadam bada makana Eti makana rajana bandu balada rajana dhanika andamato Yivra rajana gangabhya karagami adadi Yuga Bodangan lumi soin, bodangan tetap lugu. Ika pada dua pada di bawah naga pada dadawa. Ika pada dua pada di bawah naga. I ketan nanda tadi asih. Longa ondo bodangan kau dadawa betul ini. Ika dua pada, ika pasra garu itu garu. Dua pasra garu nanda, dua pasra garu longa. จิตเกิดก็ต้องมีอะไรเลยแต่ที่ไม่ใช่อะไรจิตเกิดก็เราไม่ต้องเอาตัวต้องรู้ดูฮันมาต้องรู้เรื่องอะไรจ้ะจุกกะบูเรียนยาดีอุดใจเจ็บจุกกะยืนยาดีอุดใจจุกกะอบุ้งเวกุใจเจ็บจุกกะยืนเวกุใจอาจจะยังไม่ดูเรื่องขั้นจรวดยาสิงห์อะไรมาอย่างนั้นหรือจุกกะแต่ท่านจิตเองอะ อปุมะคันไหนมุอปุดังก็ได้มะคันไหนเนี่ยปุคคฤตเป็นสภาวะที่เป็นนะที่ท่านไอ้ดังก็มะคันไหนเนี่ยยันดอมยะอะตัวนะถ้าต้องได้ตัดอยู่ตัดอยู่ตรงนั้นนี่ทุกข์เนี่ยที่ท่านจุ๊บ